သူမနိုးလာတဲ့အချိန်မှာတော့ပေရီစုပ်ပြတ်နေတဲ့သူမရဲ့အင်ကြီးကောက်လိန်ရှုပ်ပွားနေတဲ့သပင်းတွေကြောင့်မှန်ရှိမှကြည့်ပြီးစိတ်ပြက်ကသူမအော်လိုက်တဲ့အချိန်မှာတော့ဒဇင်းယောက်ျားတစ်ယောက်ထွက်လာတာကြောင့်ရဲခေါ်မိရဲ့ပြုတ်တွင်အဲ့ဒီလူကသူမအစားဝင်လာတဲ့ခန္ဓာကိုယ်ရဲ့အမျိုးသားဖြစ်နေတာကိုသူမတွေ့လိုက်ရတော့တယ်ဇလန်းလေးရဲ့အစမှာတော့ရုံဆိုတဲ့ကောင်မလေးတစ်ယောက်ငယ်ဘဝဝိုးတော်မှတ်ညံနေတဲ့မှာဖခင်ဖြစ်သူတင်မောသားဟာမပြန်လန်းသို့ရောက်ရှိသွားပြီးမိခင်ဖြစ်သူကလည်းရှေ့ဆင်းနောက်ဆင်းမဲ့ဖခင်နောက်သို့လိုက်သွားပါတော့တယ်ဒီလိုနဲ့သူမဟာအချစ်ဆိုတာကောင်းကျိုးတက်ဆိုးကျိုးများပြီးယောက်ျားတစ်ယောက်ပေါ်အားကိုးခြင်းတဲ့ကိုယ့်အကိုနိုင်အောင်စူးစမ်းရမည်ဆိုကသူ့ရဲ့ဘဝကိုစတင်တော့တယ်ဒီလိုနဲ့သူမဟာငွေမျက်နှာကိုသာကြည့်တတ်တဲ့ထိတ်တန့်ရှိနေတယောက်ဖြစ်လာတော့တယ်ကုမ္ပဏီဥက္ကဋ္ဌသားတအုပ်နဲ့ကျောင်းသူလေးတစ်ယောက်ရဲ့လိမ်မိုင်းဆိုင်ရာစော်ကားမှုအဖြစ်အပျက်တွင်ဥက္ကဋ္ဌသားပမနေကအမှုပိတ်သိမ်းသွားဖို့ရန်အတွက်ဆောင်ရွက်ခဲ့တယ်အစိုးရရှိနေဖြစ်တဲ့သူမရဲ့စီနီယာကတော့တရားမျှတတဲ့ဘက်ကရက်တီဖို့ရန်အတွက်ပြောပြခဲ့ပေမဲ့သူမကတော့လက်မခံပဲလှည့်ထွက်ခဲ့တယ်အားကစားလုပ်နေရင်အိမ်အောင်ပြုဖို့တငယ်ချင်းကတိုက်တွန်းနေခဲ့ပေမဲ့ယောက်ျားတွေကိုအထင်မကြီးတဲ့သူမကတော့စိတ်ဝင်စားပဲရှိနေခဲ့တယ်ကုမ္ပဏီဥက္ကဋ္ဌကြီးတမဖုန်းဝင်လာကသူမလည်းတွားရောက်တွေ့ဆုံပြီးဥက္ကဋ္ဌကြီးကသူ့ကိုနောက်ထပ်လုပ်ငန်းတာဝန်တစ်ခုပေးတော့တယ်နောက်တစ်နေ့မှတော့သူမဟာရေမိုးချိုးစားတော့ပြီးမိခင်ဖြစ်သူအယိုးပြအုပ်ထံသို့သွားကအမေရိကသို့ပြောင်းရွှေ့တော်မူဖြစ်ကြောင်းအမေတို့သနာစရာကောင်းတဲ့ဘဝမှာရှင်းတန်နေတာမဟုတ်ကြောင်းပြောပြနေတော့တယ်ဒါပေမဲ့သူမပြန်လန်းမှာတော့အိမ်ငိုက်နေတဲ့ကုန်းကားမောင်းဆရာကိုရှောင်ရင်လမ်းဘေးသို့ထိုးချသွားခဲ့တော့တယ်သူမရုတ်တရက်နိုးထလာပြီးတခါမှသူမမသိတဲ့နေရာတစ်ခုသို့ရောက်ရှိနေခဲ့တယ်သူမမေးမြန်းစုံစမ်းကြည့်တဲ့အခါမှာတော့သူမရောက်ရှိနေတာဟာနောက်ဘဝကူပြောင်းပေးရေးဆန္ဒဖြစ်ပြီးသူမကိုအချိန်မတန်သေးပဲမှားယွင်းခေါ်လိုက်မိတာကြောင့်ခေါင်းဆောင်နဲ့အပေးယူတစ်ခုပြုလုပ်တော့တယ်သူမနဲ့နာမည်တူအခြားသူတစ်ယောက်ကိုတလစော်၍ခေါ်လိုက်မိတာကြောင့်သူမကိုထိုသူရဲ့နေရာမှာတလအသက်ရှင်ပေးနိုင်မလားဟုအပေးယူလုပ်ပြီးထိုတလပြီးရင်တော့သူမမူရင်းနေရာသို့ပြန်ပို့ပေးမိဟုဆိုကသဘောတူညီမှုပြုလုပ်တော့တယ်သူမလည်းသဘောတူညီတာကြောင့်တလတာရှင်သန်မေးဖို့ရန်အတွက်သူမကိုတခြားသူတယောက်ရဲ့ဘဝထဲသို့ပို့ဆောင်ပေးလိုက်တော့တယ်သူမနိုးလာတဲ့အချိန်မှာတော့ပေရီစုပ်ပြတ်နေတဲ့သူမရဲ့အင်ကြီးကောက်လိန်ရှုပ်ပွားနေတဲ့သပင်းတွေကြောင့်မှန်ရှိမှကြည့်ပြီးစိတ်ပြက်ကသူမအော်လိုက်တဲ့အချိန်မှာတော့ဒဇင်းယောက်ျားတစ်ယောက်ထွက်လာတာကြောင့်ရဲခေါ်မိရဲ့ပြုတ်တွင်အဲ့ဒီလူကသူမအစားဝင်လာတဲ့ခန္ဓာကိုယ်ရဲ့အမျိုးသားဖြစ်နေတာကိုသူမတွေ့လိုက်ရတော့တယ်အိမ်ကန်းပြင်မဲ့သို့ထွက်လာချိန်တွင်သားနဲ့သမီးကိုတွေ့ရပြီးသူမဟာကလေးနှစ်ယောက်မေအိမ်အောင်နယ်ဖြစ်နေတာကိုလက်မခံနိုင်ပဲဖြစ်နေခဲ့တယ်သမီးဖြစ်သူကမဖိုးတောင်းပြီးကျောင်းသို့ထွက်သွားတော့တယ်ခင်မွန်းနယ်ဖြစ်သူရောက်ရှိလာပြီးထမင်းကျွေးဖို့ရန်အတွက်ပြောတဲ့အခါမှာသူမကဘာမှမချက်ထားတဲ့အတွက်နောက်ကျနေပြီဟုပြောကခင်မွန်းနယ်ကထွက်သွားတော့တယ်။တခေါက်ပြန်လာပြီးတားငယ်လေးရဲ့မနက်စာတွေကိုယူစားကခလေးကိုထမင်းချက်ကျွေးဖို့မှာခဲ့ပြီးပြန်ထွက်သွားတော့တယ်။ဖခင်ဖြစ်သူသူမနက်စာတွေကိုယူစားလိုက်တဲ့အတွက်တားငယ်လေးကစားစရာမရှိတော့ဘူးဟုပြောကမိခင်ကိုထမင်းချက်ကျွေးဖို့ရန်အတွက်ပူစာပြန်တော့တယ်။သူမလည်းအိမ်ထဲမှာထွက်ပြေးကလမ်းပေါ်တွင်သွားပြီးပောက်ကွဲတော့တယ်။တားဖြစ်သူကနောက်မှလိုက်လာကတယ်လီဖုန်းနဲ့ပတ်စံအိတ်ပေးပြီးသူ့ကိုဖယ်ရီကားပေါ်သို့လိုက်တင်မရန်အတွက်အမေဖြစ်သူကိုဆွဲခေါ်သွားတော့တယ်။ထိုစဉ်ရောက်ွက်တဲ့အမျိုးသမီးတယောက်ကခလေးငယ်တွေကသူမကထားတဲ့ဓာတ်လေကားရဲ့ကြောင်ညာစာရွက်တွေကိုဆွဲဖျက်နေတယ်ဟုဆွဆွဲကခလေးငယ်ကိုလာရောက်ချိန်မောင်းနေတာကြောင့်သူမလည်းပြန်ပြီးပြောဆိုကစကားအခြေတင်များနေစဉ်တားငယ်ဖြစ်သူကမိခင်ကိုဆွဲခေါ်ကထွက်သွားလိုက်တော့တယ်ဖယ်ရီကားဆောင်းတဲ့နေရာတွင်တခြားသူ့ကိုတည်တော်မိခင်မြောင်မြောင်စွာရှိပြီးသူမကအားလုံးကဖက်လဲတကင်သူမကိုစကားပြောနေပေမဲ့သူမကတော့တယောက်ကိုမှမသိတာကြောင့်ကြောင်အန်းဖြစ်နေခဲ့တယ်ကလေးကြောင့်ကလာ၍ကလေးတွေအားလုံးသွားတဲ့အချိန်တွင်သူမကအိမ်ပြန်တော့မြေအပြုတွင်တခြားသောမိခင်တငယ်ချင်းများကသူမကိုဆွဲထားကအချိန်ပိုင်းအလုပ်လုပ်ဖို့ရန်အတွက်ပစ္စည်းတွေသွားယူရမည်ဟုဆိုကသူမကိုခေါ်သွားတော့တယ်ပြီးနောက်မှာတော့သူမကိုကော်ဖီဆိုင်ခေါ်သွားကဆိုင်ထဲတွင်သူမကိုမင်းညကဒရမာကအကြောင်းမေးတဲ့အခါမှာတော့သူမကဘာမှမသိဘူးကျွန်မဒရမာကနေမကြိုက်ဘူးဟုပြန်ပြောတဲ့အခါမှာတော့သူမတရုပ်ဆောင်နေတဲ့ဟုထင်ကအကုန်လုံးကဝိုင်းဝန်းရင်မောဟာတိုက်ကြတော့တယ်သူမလည်းကော်ဖီဆိုင်ထဲတွင်ပြုတ်ဝင်ခြင်းလိုဖြစ်လာတာကြောင့်အိမ်သားတွေတို့သွားပြီးလက်ထက်လက်စွပ်ကိုချွတ်ပစ်တော့မည်ဟုကြံစီချိန်တွင်နောက်ဘဝကူပြောင်းရေးစင်တာမှာအကြီးအကဲဟာရောက်ရှိလာပြီးသူမကိုလာရောညီတွင်နေထိုင်မှုရန်ပြောကြားပြီးအစဉ်ပြေပြေမနေထိုင်မှုဆိုရင်အရင်ဘဝကိုပြန်သွားလို့ရမှာမဟုတ်ကြောင်းသူမကိုပြောပြတော့တယ်ဒီလိုနဲ့သူမလည်းဒီမီတာစုနဲ့လာရောညီတွင်နေထိုင်ဖို့ရန်အတွက်ဆုံးဖြတ်ချက်ကိုချခဲ့တယ်။ညစာတွေကိုတောဝယ်တဲ့နေရာမှာလည်းအရင်ဘဝကလိုပရိတရလိုသုံးမိတာကြောင့်ကက်ကမလောက်မငါဖြစ်နေခဲ့တယ်။ကိုချင်းတကယ်ချင်းဖြစ်သူထံမှဖုန်းဝင်လာကကလေးမှုချုပ်ကပြန်ရောက်ပြီးဟုပြောဆိုတာကြောင့်သူမလည်းမာကတ်မှာအလင်းမြန်ပြန်ခဲ့တယ်။ကလေးကိုခေါ်ပြီးတက်လေကနဲ့အပေါ်သို့တက်ဆင်မနက်ကရံဖြစ်ထားတဲ့မိမနဲ့တပံပြန်ပြီးတွေ့တော့တယ်။ထိုမိမကသူမကိုအဝတ်စားတူများစွာဝတ်နိုင်ကြောင်းပြောဆိုကတက်လေကားထဲမှာထွက်သွားတယ်။သမီးလေးဖြစ်သူနဲ့ယောက်ျားဟာလည်းစားနောက်ကြီးမောပြီးအိမ်သို့ပျော်ရွှင်စွာပြန်လာခဲ့တယ်။သူမကညစာထမင်းဝိုင်းကိုပြင်ဆင်ထားပြီးသူမနောက်တစ်လကိုအနားယူပန်းပြေခီးထွက်မိဖြစ်ကြောင်းမိသားစုကိုပြောပြတော့တယ်။သမီးဖြစ်သူကမောင်လေးကိုကြောင်းပိုးကြောင်းကျိုးထမင်းကျွေးဖို့ရန်အတွက်လူမရှိတာကြောင့်အဆင်မပြေကြောင်းကန့်ကွက်တော့တယ်။ယောက်ျားဖြစ်သူလည်းစိတ်ပြက်ကထားထွက်သွားတော့တယ်။ညဘက်အိယာရဲရောက်တဲ့အခါဘန်ကက်ကိုကန့်သက်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးမေးမြန်းတော့အခါသူမကိုယ်တိုင်ကန့်သက်ထားတာဖြစ်ကြောင်းခင်မွန်းတဲ့ကပြန်ပြောပြီးခလေးတွေအိပ်ပြီးလာဟုမေးမြန်းတော့တယ်။ကလေးတွေအိမ်လုပ်ငန်းစာမယ်ဟုဆိုကခင်မွန်းတဲ့ကသူမစီလာတာကြောင့်သူမလည်းတိုင်းဝက်တွေထုတ်ကလက်ကိုဆွဲလိမ့်ပြီးချုပ်ထားလိုက်တော့တယ်။အသက်မပြည့်သေးတဲ့မိန်းကလေးတယောက်ကိုဖျားယောင်းသွေးဆောင်ပြီးလက်ထက်ယူတဲ့ဟုဆိုကခင်မွန်းတဲ့ဖြစ်သူကိုအဖြစ်တွေပြောဆိုပြီးအခန်းထဲမှာသွားအိပ်တော့တယ်။ခင်မွန်းဖြစ်သူကအလုပ်တရောက်တဲ့အခါမှာလည်းမိန်းမဖြစ်သူဘာကိုစိတ်ဆိုးနေမှမသိခဲ့အပြေရှာမရဖြစ်နေခဲ့တယ်။ဒီလိုလဲသူမလည်းအရင်နေခဲ့တဲ့အခန်းကိုပြန်သွားကဘန်ကက်ကိုယူလာပြီးဈေးတွေဝယ်ကတုံးနေတော့တယ်။သမီးဖြစ်သူကကျောင်းမှာသူ crush နေတဲ့ကောင်လေးရဲ့စကားပြောတာခံရလို့ဝမ်းသာနေခဲ့တယ်။
ငယ်ဆုံးသားလေးကတော့ကစားကွင်းမှာတငယ်ချင်းတွေနဲ့ကစားရင်သူ့အမေရဲ့အဖြစ်အပျက်ကိုပြောပြကတငယ်ချင်းတွေကလည်းဒါဟာတွေးဆုံးကင်တဲ့ယောဂဖြစ်နေတယ်ဟုဆိုကစေးဆိုင်နဲ့စေးသွားဆက်ပြီးတော့အမေကိုသူကတိုက်တော်တယ်ညနေပဲခင်မွန်းနဲ့အလောက်ကပြန်လာချိန်မှာတော့ဒေါသပောက်ကွဲပြီးမင်းမကသာငါ့ကိုဆွဲဆောင်ခဲ့ကြောင်းငါကတာဝန်ကြီးတဲ့ယောက်ျားကောင်းတစ်ယောက်ပဲဟုဆိုကကွာရှင်းဆောင်ရွက်ကိုပေးကအခန်းထဲသို့ဝင်သွားတော့တယ်ယောက်ျားဖြစ်သူကအခန်းထဲမှာအရန်စီကြီးတဲ့ဝတ်စားတွေကိုဝယ်ထားတာတွေ့တာကြောင့်အခန်းပြင်သို့ပြန်ထွက်လာပြီးဒီဝတ်စားတွေကိုဘယ်ကရတဲ့ပတ်စံနဲ့ဝယ်တာလဲဟုဆိုကသူမကိုမေးမြန်းလာတော့တယ်သူတို့စကားပြောဆိုနေတော့မှဆုံတော့နှစ်ယောက်ကအခန်းရှိသို့ရောက်ရှိလာပြီးမေးမြန်းကရဲစခန်းသို့သူမကိုခေါ်ဆောင်သွားတော့တယ်ရဲစခန်းမှာတော့ကပ်ပိုင်ရှင်ကကားမတော်တဆမှုကြောင့်စေယုံသို့ရောက်ရှိနေစဉ်ကပ်ကိုအသုံးပြုနေတာကြောင့်ခေါ်ယူစစ်ဆေးမေးမြန်းခြင်းဖြစ်တယ်ရဲနှစ်ယောက်ကသူ့ဇနီးတွေကိုအတော်ကြီးဟုပြောပြီးစော်ကားလိုက်တာကြောင့်ခင်မွန်းတွေကလည်းဥပဒေကြောင်းတက်ဖို့သူဖြစ်တာကြောင့်ရဲတွေကိုချက်နဲ့လက်နဲ့ပြောကသူ့မျိုးသမီးကိုပြန်တောင်းပန်ခိုင်းပြီးရဲစခန်းမှာထွက်လာခဲ့တော့တယ်ရဲစခန်းအပြန်လာမှာခင်မွန်းတွေဖြစ်သူကမင်းမနောက်တစ်ယောက်ရှိနေတာလားဟုမေးမြန်းကသူမကလည်းညှင်းဆန်တာကြောင့်သူမရဲ့ကောင်းကိုအသာအရပုတ်ပေးပြီးထွက်သွားတဲ့အခါသူမလည်းပျော်ရွှင်ကြည်နူးမှုကိုခံစားရတော့တယ်အိမ်ပြန်ရောက်မှာတော့သူမကအဝတ်စားတွေကိုပြန်သွားပေးလိုက်ပြီဟုပြောဆိုတာကြောင့်ခင်မွန်းတွေကလည်းပြန်သွားမပေးပဲယူလိုက်ပါဟုပြောဆိုတော့တယ်။တားငယ်လေးကလည်းသူမကိုနေ့စဉ်ဗီတာမင်တွေတိုက်တော်တယ်။ခင်မွန်းတွေဖြစ်သူကရုံးကပြန်ရောက်လာချိန်ဇနီးတွေဖြစ်သူကိုမနှက်ဖြန်ရုံးမှာပွဲရှိတာကြောင့်လိုက်ခဲ့ဖို့ရန်အတွက်ပြောတော့တယ်။သူမကလည်းခင်မွန်းတွေနဲ့အဆင်ပြေအောင်နေရမည်ဟုပြောဆိုထားတာကြောင့်လိုက်ခဲ့မည်ဟုမငင်းဆန်ပဲလိုက်သွားတော့တယ်။ဇနီးတွေဖြစ်သူရဲ့ fashion ကိုကြည့်ပြီးအယမ်းလာနေတာကြောင့်သူလည်းတအံ့ဩဖြစ်နေတော့တယ်။ပါတီပွဲတက်မှာတော့ယောက်ျားကြီးဖြစ်သူကအလုပ်ကြိုးစားထားပြီး project များစွာစီမံထားတာကိုအထက်အရာရှိကလူကြီးထံသို့မရောက်ရှိဖို့ရန်အတွက်ကာစီလုပ်နေတာကြောင့်သူမလည်းဝင်ရောက်ကူညီကပြောပြပေးလိုက်တဲ့အတွက်ယောက်ျားဖြစ်သူရဲ့အစီအစဉ်တွေအဆင်ပြေသွားပေမဲ့အထက်အရာရှိရဲ့အမြင့်ဆောင်ခြင်းကိုခံရတော့တယ်လက်မယားနှစ်ယောက်အပြင်ထွက်ပြီးစကားများနေကြချိန်အထက်အရာရှိကရောက်ရှိလာပြီးပြောဆိုချိန်မောင်းတာကြောင့်ဇနီးတွေကိုပါပြောဆိုတဲ့အတွက်ယောက်ျားဖြစ်သူကထိုးကနှစ်ယောက်သားထွက်လာခဲ့တော့တယ်ဒီလိုနဲ့သူတို့နှစ်ယောက်လည်းဆိုဂျူဆိုင်မှာအရက်ဝင်တောက်ရင်အရင်အကြောင်းတွေပြန်ပြောပြကဘာလို့တက်ကတူကနေနှစ်နှစ်တက်ပြီးတော့ဥပဒေကြောင်းကနေထွက်လာခဲ့တာလဲလို့သူမကမေးမြန်းတဲ့အချိန်မှာတော့ပထမဆုံးသမီးလေးကိုမွေးဖွားလိုက်တဲ့အချိန်ဖြစ်တာကြောင့်သူလည်းမိသားစုတာဝန်ကိုယူရမည်ဟုဆိုကကျောင်းထွက်ကအလုပ်ထွက်လုပ်လိုက်တာဖြစ်ကြောင်းသူကမိသားစုကိုအသက်နဲ့ရင်မီကာကွယ်မည်ဟုဆုံးဖြတ်ချက်ချလိုက်ပြီးသူမကဒီရုပ်ရည်နဲ့ model လုပ်ရင်ပတ်စံတွေအများကြီးရမှာပဲလို့ပြောတဲ့အခါမှာတော့ပတ်စံကအရာရာမဟုတ်ကြောင်းပြန်ပြောတော့တယ်ထို့မှသူမလည်းခင်မွန်းတွေကိုတဖြည်းဖြည်းချင်းကြည့်ရင်သဘောကျလာတော့တယ်သူမလည်းမိသားစုပေါ်တဖြည်းဖြည်းတန်ရောက်ရှိလာပြီးပထမဆုံးထမင်းချက်ကျွေးတော့တယ်။ညဘက်မှာတော့သူတို့တိုက်တန်းရရှိမှဈေးရောက်နေတဲ့ပြောင်းမှုတဲ့ဦးလေးကြီးကိုသူမနဲ့ရံပြပူတဲ့အမျိုးသမီးကဒီနေရာမှာဈေးမရောက်ရဘူးဆိုကမောင်းထုတ်နေတာကြောင့်သူမလည်းနောက်ဆုံးမှသူ့သားလေးအနာဖြစ်တာကိုဟန်နီကပ်ပေးလိုက်တဲ့အတွက်ပါဝင်ကူညီဖြည့်ရှင်းပေးတော့တယ်။နောက်ဆုံးတော့မောင်းမာတဲ့သူမကိုအဆက်ရအောင် channel နဲ့ပြောဆိုလိုက်တာကြောင့်သူမလည်းပြန်တောင်းပန်ပြီးထွက်သွားရတော့တယ်။သမီးအကြီးလေးကတော့သူ crush နေတဲ့ကောင်လေးရဲ့ဖိတ်ကြားခြင်းကိုခံရတာကြောင့်အိမ်သို့လိုက်သွားတာတွင်ကောင်လေးကနမ်းမှုရန်အတွက်အတင်းကြိုးစားပြီးတငယ်ချင်းတွေပါခေါ်ထားကဗီဒီယိုကိုရိုက်နေတာကြောင့်ရုံးရင်းဆန်ကဖြစ်ပြီးသူမကိုလည်းဝိုင်းဝန်းရိုက်နှက်ကသူမအိမ်ပြန်လာတဲ့ခါမှာတော့မိခင်ဖြစ်သူကတွေ့ရှိသွားပြီးအကြောင်းစုံကိုမေးမြန်းတော့တယ်သူမလည်းအကြောင်းစုံပြောပြပြီးဘယ်လိုလုပ်ရမလဲဟုအမေဖြစ်သူကိုမေးမြန်းတော့တယ်နောက်တစ်နေ့မနက်မှာတော့တာမီနှစ်ယောက်ရောက်ရှိသွားပြီးကောင်လေးဘက်မှလည်းရှင်းနေခေါ်လာကတွေ့ဆုံကစကားပြောတော့တယ်တို့အခါမှာသူမလည်းသူမတရားလုပ်ခဲ့တဲ့အမှုတွေကိုပြန်တွေးကမြေရချ၍နောင်နာတွေရနေတော့တယ်တမီးဖြစ်သူကလည်းတန်းစင်ကန်တို့လိုက်လာပြီးတမီးအဆင်ပြေပါတယ်ရှင်းနေပြောတဲ့အတိုင်းလုပ်ရအောင်ဟုပြောဆိုတော့တယ်ရှင်းနေပြသူကကောင်လေးကိုနိုင်ငံခြားသို့3လနဲ့ပို့ထားပြီးပြန်လာတွင်ဒီကိစ္စကပုံမှန်လိုပြန်ဖြစ်သွားမည်ဟုဆိုကချင်းချောက်ကသူတို့သားမိကိုပြောဆိုတာကြောင့်သူတို့သားမိလည်းအတန်သွင်းထားပြီးသူ့သမီးကိုဒီလိုမျိုးလုပ်ခဲ့တဲ့အတွက်အမြဲတမ်းနောင်နာရနေစေရမယ်ဆိုရှယ်မီဒီယာအားလုံးကိုတုံးပြီးတော့အမြဲတမ်းနာမည်ပြအောင်လုပ်ပြမည်ဟုဆိုကချင်းချောက်ပြီးထားအထွက်တွင်ကောင်လေးဘက်ကရန်စကားပြောလာတာကြောင့်သူမလည်းကောင်လေးကိုနည်းနည်းပညာပေးလိုက်တော့တယ်သမီးဖြစ်သူကလည်းသူမရဲ့လုပ်ရည်တွေကိုကြည့်ပြီးပုံမကအထင်ကြီးလေးစားသွားတော့တယ်သူမလည်းမိသားစုလေးနဲ့အကျွမ်းတွင်ဖြစ်လာပြီးနေရတာပုံမပြီးပျော်ရွှင်လာပါတော့တယ်။အကျဉ်းတွေရောမိသားစုလေးနဲ့ပါအားလုံးအဆင်ပြေဖြစ်နေတဲ့အချိန်တွင်းမှာနောက်ဘဝကူပြောင်းရေးစင်တာမှာခေါင်းဆောင်ကရောက်ရှိလာပြီးသူမကိုအချိန်တစ်ပတ်တာကျန်တော့တဲ့တတိပေးပြောဆိုတာကြောင့်သူမလည်းဒီအပြစ်မရှိတဲ့ကလေးတွေကိုကြည်ရင်တနာနေမိတော့တယ်။အထက်ရရှိရဲ့ကောက်ကျစ်မှုကြောင့်ခင်မွန်းတယ်ဖြစ်သူနယ်ဘက်သို့ပြောင်းရမည်ဟုစာကြလာတော့တယ်။သူလည်းဇနီးတဲ့နဲ့နှစ်ယောက်တည်းပြောဆိုတိုင်ပင်တော့တယ်။ဇနီးတဲ့ဖြစ်သူကအထက်ရရှိကိုတွားတွေ့ပြီးတောင်းပန်ပေမဲ့သူကလက်မခံတာနောက်ဆုံးမှာတော့အရင်ဘဝကသူလှုပ်လှုပ်ခဲ့တဲ့ကုမ္ပဏီတတိထံမှာလက်စားထားတာကိုသူမကသိနေခဲ့တာကြောင့်ချင်းချောက်တဲ့အခါမှာတော့ကြောက်လန့်တရားထွက်ပြေးသွားတော့တယ်။တားငယ်ကောင်လေးကရုတ်တရက်လဲကျပြီးစိတ်ယုံလို့ရောက်ရှိသွားတာကြောင့်မိဘနှစ်ပါးလုံးအလင်းမြန်ပဲလိုက်သွားတဲ့အခါမှာအမြင့်အာရုံချိုရင်းနဲ့ပြဿနာဖြစ်နေတယ်ဟုဆိုကခွဲစိတ်လိုက်မှတတ်သွားမည်ဟုဆရာဝန်ဘက်ကပြောဆိုလာတော့တယ်။ခွဲစိတ်ခန်းအရှိမှာသူမဆောင်နေချိန်နောက်ဘဝပို့ဆောင်ရေးစင်တာမှာခေါင်းဆောင်ကရောက်ရှိလာပြီးသူမကိုအချိန်ပြည့်ပြီဖြစ်တဲ့အတွက်ပြန်လာခေါ်တော့တယ်။သူမကသူဒီဘဝမှာသာပြောကြောင်းဒီဘဝမှာသာသူ့ကိုဆက်လက်ထားပြီးရန်အတွက်တောင်းဆိုတဲ့အခါမှာတော့ဒီဘဝမှာသူဆက်လက်ရှိနေမယ်ဆိုရင်ကလေးဖြစ်သူရဲ့ကျမ်းမာရေးဟာအချိန်နေဆိုးလာပြီးသူမသာပြန်သွားခဲ့မယ်ဆိုရင်အရာအလုံးဟာအဆင်ပြေသွားမယ်ဟုပြောတာကြောင့်သူမလည်းနောက်ဆုံးအနေနဲ့နှုတ်ဆက်ဖို့ရန်အတွက်ခွင့်ပြုပေးဖို့ရန်တောင်းဆိုပြီးအလင်းအမြန်သွားခဲ့တယ်။မိလေးကိုပွေဖက်ကနှုတ်ဆက်ပြီးတားငယ်လေးကိုတော့အမေမဖြစ်လဲကောင်းကောင်းရှင်တန်ရမည်ဟုပြောဆိုရင်းငုံနေခဲ့တယ်။ခင်မွန်းတွေကိုတော့ကလေးနှစ်ယောက်ကိုတေချာပြုစုဆောင်ရှောက်ဖို့ရန်အတွက်မှာကြားပြီးသူမရဲ့မူရင်းဘဝသို့ပြန်လည်ပြီးရောက်ရှိသွားတော့တယ်။သူမဟာအဲ့ရနုံနုံချင်းပဲတာမိသားဖ3ယောက်ကိုရှာဖွေဖို့ရန်အတွက်စေးရုံနဲ့အိမ်သို့တွားရောက်ရှာဖွေခဲ့ပေမဲ့ရှာလို့မတွေ့ခဲ့ပါဘူး။
သူမနဲ့တွဲလုံနေတဲ့ဆောက်လုပ်ရေးကုမ္ပဏီရဲ့မသမာမှုအလုံးထည့်ထားတဲ့စတစ်တစ်ခုကိုယူကသူမစီနီယာဖြစ်တဲ့အစိုးရရှင်တွေထံသို့ပေးလိုက်တော့တယ်။တပ်ပုံ album တွေကိုပြန်ကြည့်ရင်တပ်ပုံကခောက်ထားတာဖြစ်နေတဲ့အတွက်ဖြန်းလိုက်တဲ့အခါမှာတော့သူမအဖေဖြစ်သူရဲ့ပုံဟာနောင်ဘဝပို့ဆောင်ရေးစံနာမှာခေါင်းဆောင်ဖြစ်နေတာကိုတွေ့လိုက်ရ။နောက်ဆုံးသူမအပန်းမြစ်ကြီးအတွက်ပို့ရန်အတွက်နယူးဇီလန်သို့လေယာဉ်နဲ့သွားချိန်တွင်လေယာဉ်ပေါ်မှာတာမီတာဖ3ယောက်နဲ့ပြန်တွေ့ပြီးသူမလည်းအရန်ပဲပျော်ရွှင်ကဇလန်လေးလည်းပြီးဆုံးသွားပါတော့တယ်။ပရိသတ်ကြီးလည်း movie recap တွေကြည့်ရတာသဘောကျတယ်ဆိုရင် subscribe လေးနှိပ်ပြီးတော့ပါအောင်ခင်ဗျာ။